ဆရာကြီးတော်ရာဆွေရေးသားသောဘဝတေဘဝတုကောင်တစ်ပုဒ်ဖြစ်သည့်နှစ်စမ်းမှတ်တမ်းပရိသာမင်းက1322ခုကဆုံလာစန်းနှစ်ရက်နေ့ည7နာရီလောက်တွင်အိပ်စက်လိုက်သောကျွန်တော်သည်ယနေ့1323ခုနှစ်စမ်းတရက်နေ့နက်နက်3နာရီခန့်တွင်အနောက်ဘက်တရက်အုံညိုမှအုပ်အော်ပြူကြီးအတန်နဲ့တူနိုးလေသည်ကောသာတက်ကရစ်လိုရောက်မင်းကသည်မိနစ်ကဖြစ်သွားပါပြီကောအုပ်အော်ငက်သည်ကြည်ယူဝေရာမြည်ကျူးလျက်ရှိပါသည်နက်နက်စောစောတွင်မြည်တတ်သောငှက်အမျိုးတို့နှင့်သူသည်သူရသည်မှာအစောဆုံးမြည်သောတတ္တဝါဖြစ်ပါသည်သူတန်ကိုလည်းလူတိုင်းပင်နှစ်သက်ကြ၍သူเจ้าကိုစာများကဗျာများဖွဲ့ဆိုကြပါသည်သူเจ้าဒဏ္ဍာရီပုံမြင်များလည်းသူရောက်လျာတိုင်းပြည်များကလူမျိုးတိုင်းလူလူတွင်တစ်မျိုးတစ်ပါးသာသည်ရှိကြပါသည်ကျွန်တော်သည်နှစ်ဖူးပေါ်လက်တင်လျက်သူတန်ကိုနားထောင်ရင်းသူအကြောင်းကိုစဉ်းစားနေပါသည်သူတံမာဂယုဏာယတာပါဤသူ၏မျိုးရိုးစင်လာမှာကြီးကန်းနှင့်ရှုပ်ထွေးပွေလေးနေ၏ကြီးရမျိုးမှာပဲထုံးလို့တလို့လို့သူမဟုတ်အုပ်အောမှာပဲကြီးတိုက်ထဲဝင်ဥထားတလို့လို့သူ့အမျိုးမှာလှုပ်ဝက်ချက်ကလေးရှိနေ၏ထို့ပြင်ထူဆန်းသေးသည်ကသူသည်ကျွန်တော်စီမှာစနစ်ရသည်မလဲတနေ့မှာတရာသီလောက်သာပေါ်ပေါက်လာပြီးနောက်ကွယ်ပြောက်သွားပေသည်ဘယ်ကလာ၍ဘယ်ကိုရောက်သွားသည်လဲကျွန်တော်တို့အတိအကျမသိရသူရောက်လာသောအချိန်ကကျွန်တော်တို့မြန်မာနေဟောင်းကုန်ကန်ကြီးဖြစ်၍သူပြောက်ကယ်သွားသည်မှာနှစ်တိကူပြီးသောအခါတွင်ဖြစ်ပါသည်မနေ့ယခုလဲမနေ့ကပဲနှစ်တိကူပြီသူပြောက်ကယ်သွားပါတော့မည်သူဒီနေဟောင်းကိုနှုတ်ဆက်ပြီး၍နှစ်တကိုကြိုးဆိုခဲ့လိမ့်မည်တနည်းအားဖြင့်စဉ်းစားမိပြန်သည်မိယထသည်ဘူတာဝေနှင့်အထွက်တွင်အောဝောတန်ပိတကဲ့သို့ကျွန်ုပ်တို့စီနေကြသောတန်တရာယင်နှစ်ပတ်ယထာဤသည်သူစတင်ခဲ့သောတကြံဘူတာအဝင်ထွက်တွင်ဤအောအောငတ်ကိုမြည်စီသည်နှင့်တူစေဤတကားအိုးအောအောငတ်ငယ်တည်သည်ငါတို့တင်ဆောင်သွားရသောတန်တရာရင်နှစ်ပတ်ယထာကြီးဤတကြံဘူတာအဝေနှစ်အထွက်တွင်ညီတော်အော်အော်ပေတကားငါတို့ဤနှစ်ကုံနှစ်ကူကိုသတိပေးညီချွေးဤကျေးဇူးတင်ပါသည်မိယထာကညီတော်ရာကိုအော်အော်တင့်ကိုအော်အော်ဟုခေါ်ချသည်မှာလျော်ကံပြီးသွားကျွန်တော်ထို့သို့စဉ်းစားနေစဉ်အချားငက်ကလေးကောင်၏အတန်ကိုကြားလာရပြန်သည်အော်အော်ငက်သည်ကျွန်တော်နှင့်ဝေးကွာ၍၎င်းသူအတန်သည်တချီမတချီပြက်တောင်းပြက်တောင်းဖြည့်၎င်းနောက်ငါကလေးအတန်သည်ကျွန်တော်နားမှသူ့အတန်ကိုလွှမ်းမိုးသွားလေသည်ထိုငါကလေးမှာကျွန်တော်ခေါင်းရင်းနဲ့နီးခဲ့သောမကြီးပင်ကလေးမှာဖြစ်ပြီးသူ့အတန်မှာလည်းဖွဲ့ဖွဲ့နှွဲ့နှွဲ့တီတီတာတာရှည်ရှည်ကြကြချွေချွေပြပြစီလာပါသည်သူ့တချင်တစ်ပုဒ်သည်10မိနစ်မှ2မိနစ်3မိနစ်ထိကြာတတ်ပါသည်နိုပီဖြတ်နာလေခနာကလေးပါပဲမိတ်ဆွေသည်ဤငက်ကလေးမျိုးကိုတတိပြုမာတတိပြုမိပါလေသာမြမပီရဲ့တွင်ရှိပါသည်တချို့ကတပိတ်လွေငောက်ကိုခေါ်ချသည်ကျောကမေမေအတောင်တဝက်ကဖြီးဖြူရှင်ဘက်ကကြာကြာမှုကျွန်တော်တို့ကငှက်ရင်ကြလို့ပဲခေါ်ခဲ့ကြပါသည်စာကလေးသာသာပုတ်ကလုံးလောင်နီနီအမီးထောင်ထောင်ခေါင်းထောင်ထောင်တောင်သာကလေးတွေရွေ့နေလူလုထားသောငှက်ရုပ်ကလေးလိုမော့မော့ကော့ကော့ကြော့ကြော့ရှင်းရှင်းစီလာပါသည်သူ၏ပြန်ပုံနားပုံမှာလည်းအင်မတန်တက်လက်ဖြက်လက်ပါနေသောပုံတံပေါ်ပါသည်သူသည်နွေရသည့်နက်နက်မုံမလင်းမီကလေး၌ဤသို့ဖွဲ့ဖွဲ့နှွဲ့နှွဲ့မြည်တတ်ပါသည်သူတမပလီပလာတီတီတာတာနှင့်ဂယုဏဒေါတာကလေးပါသည်ဟုလည်းထင်ရပါသည်မနက်ရီကိုတော့အချက်ပေးရှာတဲ့ငှက်ကလေးတွေတစားစားနဲ့သူ့ဘာသာကိုယ်ရန်ကျော်စီကညူတာတာခွန်းတန်နှောပြန်တော့လူရွာမှာလွမ်းရန်ပေါ်လာတယ်စောသွားချင်းကကျွန်တော်ကိုရန်တော့ကဆရာကနက်နက်ခင်းကြောင်းလေးကျိုးဆက်ပါဆိုတော့ဒုတိယပိုက်ဖြစ်၏အတန်နဲ့စူးစူးညံ့ညံ့တပြားဆက်နေစဉ်
ငါကလေးတန်ကျွန်တော်နားလေးရောက်လာပြီဖြစ်၏။ငါကလေးမျိုးတွေကိုကျွန်တော်ငယ်စဉ်တောင်ကြီးကလေးဘွားပင်ကျွမ်းကျင်ခဲ့ရ၏။ကျွန်တော်တို့ရွာမှာအလုံးပေါ်၏။ကျွန်တော်လူမမဲအရွယ်တစ်ခုသောနေနဲ့ခင်၌သူ့တချင်းတန်ကြောင့်ကျွန်တော်အိယာကနှုတ်ရ၍စိတ်ကြည်နူးသွားနားထောင်နေရမှအတွေ့သောမွေးတဖခင်အား။အဖေဒီငါကလေးကမုံမလင်းခင်မနဲ့စော်ဤဘာတွေပြောနေရလဲ။ဒီတော့အဖေကမေ့တေးသေးချာချာနားထောင်ဖို့ကွသူပြောနေရတဲ့ကလူတွေစောစောအိယာထားကြမပြင်းကြနဲ့ပြင်းပြင်းအိယာထားနောက်ကြရင်မက်စပယ်တို့လိုစင်းရဲလိမ့်မယ်အောင်ရှင်တို့လိုစင်းရဲလိမ့်မယ်တဲ့ကွကျွန်တော်ရွာ၌ထိုစဉ်ကရာသွေးတွေအောင်စင်းရဲသောမိသားစုတစုရှိသည်မိခင်မိုးစုမကြီးကဒေါ်စပယ်တားကြီးကစီကြီးတားငယ်ကအောင်ရှင်ကျွန်တော်နဲ့ရွေးတူထိုစည်းကြီးကထိုချိန်တွင်လူပြိုဖြစ်နေပြီ။သို့တော်သူသည်ပန်းနာဖြစ်၍ဘာလုံးမှကောင်းစွာမလုပ်နိုင်။သူသည်တနေ့ကိုထမင်းနှက်ကမှန်မှန်စားသည်မှာပေါ့အခြားချိန်တွင်ပန်းနာနေတဲ့သည်ကများသည်။အမလီအပါလီနဲ့သူတဝီဝီပန်းနာတတ်သည်မှာလဲနှစ်ပေါင်းကများလာပြီဖြစ်လေတော့လူတိုင်းဖို့ယုံနေပြီ။ဘသူမှပြုသူချင်းကုညီချင်းမပြုကြတော့သူအချိန်တန်းပြန်ကြလိမ့်မည်သာလေကျွန်တော်တို့ကလေးများသာသူပန်းနာထားရင်ဟောစီရေးကြီးရုံတက်ပြီပန်းနာကြရင်ဟောစီရေးကြီးရုံစင်ပြီဟုပြောစမဲပြူကြ၏ဒေါ်စပယ်မှလည်းယူကြီးကောင်းကင်နဲ့အလွန်ပိန်၍ဘာလုံးမှမလုပ်နိုင်ကျဲမအတန်းဆန်းသောအောင်ရှင်တကောင်ကလည်းငယ်စဉ်ကပင်အလွန်ပြင်းခဲ့၍သူကိုယ်သူမှကြီးစင်အောင်ရေချိုးလိမ့်မရှိပေလူပြိုပေါရောက်သည်နှင့်သိဆုံးလေ၏သူတို့မိသားစုသည်တသက်လုံးပင်သူများကြွေးသားမွေးသားစားလာလျက်ယခုခါမူလူမျိုးဆက်ပြုတ်လေပြီရွာတွင်သူတို့လောက်စင်ရဲသူမရှိသူတို့သာစင်ရဲသောဆိုသည်ကိုလူတိုင်းကပြုတ်၍သူတို့ကလည်းဤဂုံတူးကိုလက်ခံကောင်းသူများပေးစားကန်းစားဝတ်သောတသက်လုံးမျောလွင့်နေခဲ့ပေသည်လူတွေစောစောအိယာထကြမပြင်းကြနဲ့ပြင်းပြီးအိယာထနောက်ကြရင်မန်းစပယ်တို့လိုဆင်းရဲလိမ့်မယ်။အောင်ရှင်တို့လိုဆင်းရဲလိမ့်မယ်။အင်္ဂကလေးမိသားကိုနားထောင်ရင်ကျွန်တော်ဖခင်ပြောစကားကိုပြန်လဲကြားယောင်လာသည်။ယခုလဲကျွန်တော်ဆိုင်းဆရာကြီးစောစောထလေတွေးတွေးလေရေးလေဆိုင်းဆရာလုပ်ပြီးနေထွက်အောင်အိမ်လေးလိုဘယ်ဖြစ်မလဲ။မနေ့စောစောကညံအပွင့်ဆုံးပဲ။ဒီချိန်ကလေးကစဉ်းစားတွေးတောလို့အကောင်ဆုံးပဲ။လက်လွတ်မခံနဲ့ပြန်မမိန်နဲ့အိမ်ချင်းမပြေရင်ထမျက်နာတက်ပလိုက်ရှင်းငါကလေးကဤသို့ပြောနေသည်ဟုကျွန်တော်စိတ်ထဲ၌ထင်မြင်ယူဆကားအိယာမထားပြီးအရှိတကားဖွင့်လိုက်တော့ပြုတ်ဘက်မှရောင်နေပြုတ်နေလိမ့်မည်ကျွန်တော်ဒီကိုလက်တုတ်တင်ပြီးသောခါ၌တကားဝ၌ထန်ကအမောင်နယ်လင်းအောင်၁၉မကူကာလကိုကြည်လျက်အတိတ်ပြစ်ဆုံးပန်းအနာကက်ရှောက်တဲ့ရရာတွေးတောနေသည်မြေပြင်မှကျွန်တော်နားသို့ရောက်လာသည်ကပရစ်တန်များဖြစ်၏သူတို့တည်ညင်းဦးကလေးကတွင်းဝမှထွက်ပြီးမိခဲ့ကြသည်နက်နက်မိုးတောက်ထီအောင်မိအောင်မိအလင်းရောက်လာတော့မှတွင်းထဲပြန်ဝင်အိတ်ဆက်နားနေကြတော့မိသူတို့တည်ညတ်တတဝါများသည်ဂျင်းအခိုက်ကျဲလောင်လာသွားဇီးကွက်ဇီးကွက်ဟောလုတ်ကပြီကျွန်တော်ဤတောင်ဘက်မကြီးပင်ကြီးအခေါင်းထဲနိုင်နေသောကိုရွှေဇီးကွက်သူညစ်စကြမှာပြန်ခဲ့ကြပြီ။သူဒီမင်းညမောင်မောင်ကတစ်ခေါင်းထဲမှထွက်ခဲ့ပြီးအဝတွင်ထိုင်ကောင်တွတ်တိုကြာမြည်၏။ထိုနောက်၌ပြန်သွားလေသည်။ယခုလည်းကြီးမနှုတ်မီပြန်လာခဲ့ပြီးတစ်ခေါင်းဝ၌ထိုင်ကောင်မြည်ပြန်၏။ထိုနောက်၌သူ့အတန်းသည်တင်၍တင်၍သွားပြီးနောက်ဆုံး၌ဝက်ဝက်ဟုသောအတန်တီးတီးကလေးရောက်ကာပြက်ကွယ်သွားပြီးတော့သည်။သူအိတ်ခမ်းဝင်လေပြီ။ထိုနောက်မကြမီ၌ကိုရှိစည်းခွက်ဤကဘာမကြီးများတအားအားနှင့်ကောင်းငင်မှအောက်ချီ၍ပြန်လာကြသည်စည်းခွက်ဤအိမ်ခန်းပြန်သည်စည်းခွက်ဤအိမ်ခန်းပြန်သည်ကြီးကန်းတို့ဤအိတ်တန်းစီနှင့်လွှဲရပေမည်တော်မိုးလင်ကိုရှိစည်းခွက်တည်ပြီးတော့စည်းခွက်ကညမောင်မသာပို့ကြသည်တခါတည်းရညင့်ချိန်များ၌ကြီးပြိုစံကိုမိတ်ဆွေကြားပူပေမည်
ထိုအခါကြီးပြိုသောကြောင့်အရက်တွင်တစုံတစ်ခုဖြစ်တော်မူဟုအချုပ်အယူသေးသူများကပြောဆိုတတ်ကြ၏မကြောက်ပါနဲ့ဘာမှမဖြစ်ပါဇီဝကကြီးကန်းနေအိတ်တဲဝင်ပြီးသူတို့၏ဂါဘာမကြီးရန်စတိုင်းထိုးစိတ်ချင်သာဖြစ်၏ကြီးတို့၏နေစကြက်နှင့်ညအရာမှလွန်သွားဝေးကွာကြ၏သူတို့စကြက်မှာလူကရပတ်ဝန်းကျင်တွင်ဖြစ်၍ညအရာကြတော့လူများမုန်တီးခြင်းခံရသောတတဝါပီပီလူအနေမှကိဝေသောတောက်တစ်ပင်ကြီးများပေါ်တွင်ဖြစ်၏ကြီးကန်သားကိုအချို့ပန်းနာစိတ်ညာကောင်းသည်ဟုကလေးများကိုကြော်ကြွေးသည်မှာတပါအခြားနေရာဖြင့်စား၍ကောင်းသောအသားဟု၍ညီသူများမမှန်မောချတော်လဲကြီးကန်ဦးတော်များသောလူတို့ကတက်ချင်ကြသည်သူတို့သည်လူကရာကိုမိကိုစားတော့ပြီးလူပြည့်စည်ကိုလစ်လင်လစ်တလို့ခိုးဝက်ဖြစ်စီတတ်သောတတဝါမျိုးတည်သူတို့သည်တဏိတာပတ်လုံးလူကရာပတ်လည်တွင်နေပြီးမိုးချုပ်ခန်းထဲမှအဖော်ရီစုယုံကပြန်ချသည်ညအချိန်မှလည်းသူတို့သည်တစုံတယုံနေအိပ်ဆက်ကြပြီးနက်နက်မိုးတောက်တော့သွားနေလာနေကြကိုတကျက်ရှိရာသို့တောသူနဲ့သူပြန်လာကြလေသည်တကူကပိုင်နိုင်များအလုတ်ထွက်လာသည်နေသည်နန္ဒသောစီသူတို့တန်ချာသည်နေပင်အိမ်ရှိကျဲ့ဥချင်းကို၎င်းစိုးရင်ရလေသည်ထိုချိန်မှာအိမ်ကချက်ဖတ်လို့သည်မိုးလင်းကန်ဤလေးဖိတွန်လေသည်ဟောမကြမီ၌အိမ်ရောက်ကကျက်သားအုံမနှင့်ကျက်စုံမောင်နှင့်ကျက်ကလေးတွေအတန်ကြားရလေပြီကြည်စံဒီကျက်မမိုးပြစ်စင်စင်မလေးသည်ဘူးအိမ်ရကထားပြီကျွန်တော်ဒီကြံများအရာကစောစောထသည်ကိုမကြိုက်ချေ။ကြဲ့ဤတန်းတက်နောက်ကြပြီးအိတ်တန်းစင်းဆိုရင်ဇန်စပားရီဆန်စပ်စပားဆန်ရီရှားတတ်တယ်ဟုရှေးလူကြီးသူမများပြောခဲ့ကြသည်ကိုနားဆွေးနေ၍ဖြစ်၏။ကဲဒီနေ့နေဆန်းတရက်နေ့ကြီးဝေလီဝေလင်းရှိသည်။ကျွန်တော်အိမ်ရှိဘူးစဉ်တစက်မိအောင်မှကြံများလဲအိတ်တန်းမှထားကြကဘူးစဉ်ပေါ်ဟိုလျှောက်ဒီလျှောက်နဲ့ကိုဟန်ပြင်ကြပြီ။ဒီနေ့စဘာပေါ်ဦးပေါ်ပြမှာပင်ခါရိုင်းနေတဲ့ဆန်စည်းကြည့်တာလဲအမှန်ပဲထို့ပြင်ဒီနေ့1323ခုနှစ်မှာဝါကြီးထက်သည်တနေ့ထဲမှာ73လနေရအောင်မီခါရိုင်းနေတဲ့အပူစုတလရဤအကယ်၍ကျွန်တော်တို့မဂ္ဂဇင်းများသည့်မြမာလနေထွားလင်ဒီနေ့73အုပ်ထွားရမည်ကဲမိုးစင်စင်မလင်းသေးတော့လဲခြေကင်းလက်ခင်းမြင်ရပြီကျွန်တော်အိမ်အောက်စင်တော်မီဒီနေ့နေဆန်းတရနေမှုကျွန်တော်မိတ်ဆွေအကောင်ငယ်များအပင်ငယ်များကိုအထူးပြု၍နှုတ်ဆက်ရမည် Happy New Year ပေါ့အာဒီလိုဆိုရင်ခရစ်ယာန်များနှစ်ကူးပွဲကိုသွားတည်ရသည်တို့သည်နှစ်သစ်ကိုမိတ်ဖဲကြိုဆိုကြသည်ကျွန်တော်သည်နည်းသည်ခရစ်ယာန်မှုလွန်ခဲ့သောဒီဇင်ဘာလ31ရက်နေ့ညကသူအကိုတော်မိုးဝေတန်းဆွေမင်းရှင်အောင်လင်းနန္ဒမိတ်တို့ကိုအိမ်ခေါ်ကကျွန်တော်ရဲ့အဖွဲ့သားများဖြစ်သောမြို့ကောင်ငွေမောင်းတို့နဲ့တူတညာလုံးဖဲ့ရရင်အရက်တောင်းရင်ဖြစ်ဇန်နဝါရီလ1ရက်နေ့ကိုကြိုဆိုကြသည်ညာဦးကကြာကန်ချက်တာနဲ့တကောင်ကျော်ကြော်သားကျင်နဲ့ကြံပြီးကောင်ပေါက်ငါးကောင်ချောသွားသည်ပျော်စရာတော့ကောင်းဤကျွန်တော်တို့မြန်မာတကြံနှစ်ကောင်နှစ်သိကူပဲကိုမအိကြပဲမကြိုဆိုနိုင်ပြီအเจ้าမှာအကျိုးအကျအကျက်တက်လေးရစလုံးအပျော်လွန်သည်များသေးလူမျိုးပါဖြစ်နေကြပြီထိုညမအိယာပါကမလကီယာနီနီခီးရောက်ကြကပြီဟဲ့ဟဲ့တည်တည်ချာချာလေးကြည့်ပါလားဟဲ့ငါဒီမှာလူပါဟဲ့ကျွန်တော်အိမ်ရောက်ရောက်လင်ရောက်ချင်းခြေကုန်ဝင်တိုးသူမှာကိုရွှေချက်ဆုပ်တီသူဒီကျွန်တော်အိမ်ရောက်ကထင်းပုံထဲမှာနေဤညကတညာလုံးလေပက်ပြီးနောက်ရခုအိယာဝင်ရန်ပြန်လာခဲ့ခြင်းဖြစ်သည်ကျက်စုပ်တို့မြည်သည်မျက်လုံးကောင်းစွာမြင်သောအမျိုးမျိုး၍လူကိုလည်းဝင်တိုးတတ်သည်နှုတ်ပြီးအချားကြွများလို့လူကိုလည်းတင်မကြောက်တတ်ချေဒီလိုပဲကျွန်တော်အိမ်ပေါ်ကအစင်းနဲ့သူ့အိမ်အောက်ပြန်လာဝင်တိုးမိသောအခါပေါင်းများလာပါပြီသူသွားလာပုံမှာဂမူရှူတို့နိုင်လာသည်ကျွန်တော်ခြေကုန်တိုးမိမှလူမန်းတီကတောင်းပန်သည်လားတကြွီကြွီအော်မီလျက်အိမ်အောက်ဝင်ရောက်ပြက်ကွယ်သွားလေသည်မင်းအီချမ်းချမ်းအိတ်တော့ပြီကျွန်တော်ကကောင်းကြီးမင်္ဂလာပြုလိုက်လေသည်အမေကျွတ်စုပ်အိမ်ပေါ်မှာနေလေ
လက်ကောင်းနဲ့စီးပွားဖြစ်တယ်လို့တို့တယောက်တွေအယူရှိကြတယ်ကျွန်တော်တို့မိတ်ဆွေတယောက်မှဘွန်တီကပြောပူပါသည်သူဟာမှန်ရင်ဖြစ်ဟန်ပင်ပြီကျွန်တော်အိမ်မိဖို့ကြောင့်အကျိုးအကြားမှာကျွတ်ဆုံများရှိနေ၏ကျောင်းတော့လည်းကျောင်းပေါက်စားကလေးများလက်တဲစန်းတီမှာတော့ကျွတ်ဆုပ်ကိုနံလို့ထင်သည်မကြိုက်ကြမစားကြကြည်ကျွတ်ဆုပ်တွေလေးရွှန်းရှားသွားရှောင်ကြ၏ဟောကျွန်တော်ဤဒုတိယမိတ်ဆွေကြီးကဥရွှေဖပြုတ်သူ့ကိုကဥတက်ခေါ်ရပင်မီခံထဲသည်တည်ငြိမ်သည်ရဲရင်သည်ရက်ကုတ်တူလာနေပုံကြည့်ပါတခုချင်းတခုံချင်းဖြင်းငင်းသွားမှန်ကန်သွားသူ့ကိုလှည့်မြန်သာသွားစီလို့ရေတင်မောင်းကြည့်ပါရှားလိမ့်မည်မဟုတ်အော်ငေါ့ချင်းချောက်ရေးလဲသူမကြောက်ဒုံနေ၎င်းခြေနဲ့၎င်းတို့ထိတွန်းထိုးကြည့်ပါဒါမှသူ့ပေါ်ရေးပေးကက်ကက်လို့ပြီးနေရာမှာတလမ်းမှမရွှေလဲတော့ပဲသူ့ကိုကြီးလေတဲ့တွင်၍သူ့ကိုကြီးလေတွင်၍ပွားဖောင်းကကုန်ကုန်ကြီးလုံနေပြီတော့မီဒီပုံဒီတင့်ကိုခုခံတာမဟုတ်ပါသူ့ကိုမနာကြအောင်ကာဝေးနေခြင်းသာဖြစ်ပါသည်တင်ကတူတီယုံနဲ့အားမရပဲရက်ဆက်သွားချင်းနေကျုံကန်နေဆိုပါတော့သူသွားလို့ရလမ်းသူတက်တက်မက်မက်သွားကြလင်းလင်းပြန်နဲ့ပို့သည်ဟုသူကတင့်ကိုကြီးစုတင်ပါလေအောင်မည်သူခန္ဓာကိုယ်ကဘာမှဖြစ်ပြီးမဟုတ်လေဖောင်းထားသောသူ့ကိုယ်ကြီးကဘောလုံးကဲ့သို့သွားကြပင်မည်အချို့လူများကဖပြုတ်ကဲ့လျင်သေးတတ်သည်ဖပြုတ်အာနီစီးမံပြီးဖပြုတ်အနက်အသက်ထွက်ဟုပြောကြသည်စင်စေကဖပြုတ်မှာအနီလည်းမရှိအာနဲ့လည်းမရှိသူ့ပါဇက်တဲ့လက်ထိုးလူမှလည်းကြိုက်တတ်သောအမျိုးမဟုတ်ချေတင်သူ့ကိုလက်ဖြစ်ဖမ်းမှတိအင်းကြီးတဲ့အိတ်ထဲထည့်သွားပါအောင်သူ့ကိုကြီးလေးသွင်းပြီးပွားဖောင်းထားဒီမှာတပါတင့်ကိုဘာမှသူ့လုံးလိုက်မီမဟုတ်ချေအမားပြေဖပြုတ်တို့သည်ကုန်းတဝက်ရေတဝက်တတဝါမျိုးဖြစ်၍ရေခမ်းကြောက်သောအခါမှာလူအိမ်အောင်မှလည်းကောင်းအနီးပဝင်ကျင်တကောင်နေတတ်သည့်ပြင်အသွာလာလေနေ၏ရန်သူတွေ့လျင်လွတ်အောင်လဲမပြေးတတ်ကြပြီလူကြီးသူမများကကလေးတို့သည်ဖပြုတ်တူကိုမတက်ပြက်မငင်းသေးဝဲအောင်ခြောက်လန့်ပြောဆိုထားခြင်းဖြစ်၏ဒါကိုစာမတက်သေးသောကလေးတို့မသိစေအံ့အိမ်မြောင်ကန်လျင်လက်တုံသည်အိမ်မြောင်ဦးထီလျင်လက်တူသည်ဟူပြီးတကယ်တူသည်ယခုကျွန်တော်မိတ်ဆွေကြီးဖပြုတ်ကြီးကမိုးနှောင်းဆောင်းတွင်မှစ၍အိမ်တော်ပြည့်တည့်ရဲ့ပင်ကမိခေါင်းထဲမှာနေခဲ့သည်ညနေနေဝင်ပြီဆိုရင်ထိုမိခေါင်းထဲမှာထွက်ခဲ့ပြီးယခုနေမထွက်မီသူ့ကေဟာသူ့ပြန်လာခဲ့ခြင်းဖြစ်လေသည်သူသည်ညင့်တတဝါသည်တညာလုံးပတ်လဲစက်စားခဲ့ပြီးမိခေါင်းထဲမှာထွက်ချိန်လဲမှန်သည်ပြန်လာချိန်လဲမှန်သည်ညရသည်တင်ဖပြုတ်ကိုကြည့်ရှုပါကဝဲချောက်ချောက်ကြီးနဲ့အတံမာလဲမြည်တဲ့ပေမြည်တဲ့မဲ့အကောင်မျိုးမဟုတ်ထင်ရပါသည်တို့ရတွင်မိုးတွင်ကံများအိုင်များရေးတင်သောခါ၌တင်အားကြည့်ပါတင်အားကြည့်ပါဖိုတံမာတံနှင့်စူးစူးညံ့ညံ့ဩနေကြသည်ကသူတို့တွေပါထိုချိန်၌အကြောင်မာလဲဝင်းပြောင်၍နန်းရွေးကဲ့သို့ပင်ဝါရွှေနေပါ၏လာပါသောသူတို့၏မင်္ဂလာရာသီကိုဆင်နွှဲနေကြခြင်းဖြစ်ပါ၏ကျွန်တော်ဒီတဆွေချင်းတဆွေချင်းကုန်၍သူ့ကြရားကိုတွားနေတော့ဖပြုတ်ကြည့်အောင်ဟေးနှစ်ကူပြီမိုးကြတော့မယ်မင်းတို့မင်္ဂလာရသည်ရောက်တော့မယ်ဟုနှုတ်ဆက်ပြီးနောက်ညအတွင်အိတ်ဆက်တတ်သောအပင်ကလေးများစီသို့တွား၍သူတို့အရာကထပြီလားဟုတွားကြည့်၏ဟုတ်ကဲ့ကင်မိုးချေပင်နဲ့စူပုတ်ပင်များမှာရွှဲညူကလေးများသာကွေ၍ရွှဲရွေများကတော့စံပါပြီကလေးတွေတော့အိတ်တုံးပဲလူကြီးတွေကတော့နိုးကြပါပြီဟုပြောသည်နေကျွန်တော်စိတ်ဝင်ခံစားမိ၏ဟောဒီဘက်ကမကြီးပင်ကောအိုးအာလုံးတို့ပါပြီသူ၏ရွဟောင်းကြွေ၍ရွက်တဲ့ပေါတော့အခါမို့စူပြေလှပနေ၏လူတို့ကူးစားသည်များသူကမယက်မနာနောက်ထပ်အစ်စ်စ်ပောက်ပြီးနေ၏ကဲတနေ့မှတချိန်တော့စားနေသလောက်စားကြစမ်းမိုးဖြန်ဖြန်ကြတော့လူများဦးချင်း၍လက်လျှော့ရမည်မကြီးပင်ကဖူးဖွင့်တီးခဲနေနဲ့မိုးရီထဲမှာရေမောနေပြီတော့မီ။အိုကွာအပင်ကြီးသလားအရွက်ကြီးသလားအဲ့ကြီးတာကတော့ကုတ်ကူပင်ပါပဲ။သူဟာမနေ့ညနေနေချိုကလေးကအိတ်ဆက်လိုက်တာ။ရက်ကုတ်နေထွက်တပြူရှိတာတောင်အိတ်ရာမှာမထားသေး
တလောက်အိတ်ကြီးတဲ့ကောင်ဒါကြောင့်သူ့တီးနဲ့သူ့ရဲ့ကိုလူမစားဘူးနွားတွေပဲစားတာကျွန်တော်ပြောပြီးတော့မောင်ကုတ်ကအဲ့ရတဲ့မှာခေါင်းပြီးခြုံတဲ့နဲ့အဲ့ဒါဘာဖြစ်လဲလူအန်နေရကိနာပေါ့ကွဟာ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 ကြည်စမ်းဟိုကင်မောကျင်ပင်နဲ့စူးဖို့ကလေးလူတွေညှင်းစေလွန်လို့ခမရများဘဲမှာလလန်ထူတွေရှိလို့တော့ဖဲတော့ကြည်အောင်ပါလေကွဟာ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 သူကဝမ်းသာရရင်မောလီတော့ကျွန်တော်ကမခံချင်သိပေါ်ပြီးမင်းဟာအလကားနွားသာစံကုန်မြေလေးကြီးပဲဆိုတော့သူကဟဲ့ဟဲ့ဒီလိုလဲကြည်စုခံစကားမပြောနိုင်အောင်လေမင်းရဲ့အချင်းမှာငါလဲအရေးအာဝါသပေးရတယ်မဟုတ်လားငါအေးချမ်းနဲ့စောင့်ဒီမှာရွှေဟောင်းချွေပြီးနေဦးပောက်တာနဲ့တပြိုင်နက်မင်းတို့အရေးရအောင်ငါရက်တစ်တီပောက်ပြီးသားဖြစ်နေပြီမဟုတ်လားအီမကျွန်တော်တတိယမိပါသည်မြမပြည့်ရဲမှပူပြင်းသောနွေရခါအရေးအဝါသကောင်းကောင်းပေးဒီကောင်ကုတ်ကူဘေးကြီးများသည်ရှန်ကုန်မြင်းမြင်းလိုဒေသ၌သူတို့တွေ့ရန်ခရင်လာပေသည်ကိုကိုတို့သည်ရာသီဥတုအပူကိုချက်၍အီးကိုမနစ်ချိုက်ချီထိုကြောင့်ဤသောချိန်မှာသူတို့ရက်ကလေးတွေကြုံခေါက်နေသည်ကိုအဲ့သည်ဟုကျွန်တော်တို့ဟာတင်စားပြောပြခြင်းဖြစ်၏အပူတက်လာမှအရွယ်များပြန်ကားလမ်းဆွင့်ပြီယခုကိုကိုပင်သည်နေအချိန်ကိုစောင့်မျှော်နေတုံးဖြစ်၏နေခင်မိုးရလင်းလဲကိုကိုရက်များအိတ်တက်သည်ဤကျွန်တော်သည်ကိုကိုပင်အောင်မှတင်မောပင်ကလေးစီတို့တော်၏သူကလေးကိုကျွန်တော်စိုက်ခဲ့ဒီမှာ9လကျော်ပါပြီ6လတင်တီးပွင့်မီဆိုခြင်းကြောင့်ကျွန်တော်ရှင်တထိတ်ထိတ်နဲ့စောင်းရ၏ရှင်ထရရသည်အကြောင်းကသူ့ကိုအဖိုးလောအမာလောမသိရသည်အဖိုးဆိုရင်အလကားပေါ့ပြောင်းရွှေ့စိုက်ရဖြစ်တော်ရွယ်တင်မပင်ကလေးများကိုနှုတ်လိုက်ပါရေသားမင်းနှခွားရှိသောအမမခွားသောအဖိုးဆိုသည်ကိုဤတင်မပင်ကလေးစိုက်စဉ်ကကျွန်တော်မသိရသေး၍ရန်တန်ဆက်လိုက်ခြင်းဖြစ်ပါသည်ယခုဖူပွင့်တော်မှာပဲအဖိုလားမလားတည်ရပြီတော်မီမင်းသားလားတမီလားဟေ့ငါတော့တမီပဲလိုချင်ပါ रे ကွယ်ထို့နောက်ဤတင်မောပင်ကလေးအနီးမှာပင်ရှိသောငပြောပင်ငယ်စီတို့ကျွန်တော်မျက်နာလှည့်လိုက်ပါသည်သူတို့နှစ်ပင်ကိုတနေရာထဲမှာမဟုတ်တော့လဲတပတ်တွင်းမှာပင်အတူဆက်ခဲ့ခြင်းဖြစ်ပါသည်ငါပြောပြန်မှာအဖိုးရေမရှိပြီစောင့်တော့စောင့်ရမည်ငါပြောသည်တင်းတပတ်လင်အရွက်တလက်တလက်ထွက်လာခဲ့၍ငါလာခွေ၌သူ့မြေချေးရင်မှာတတက်ကလေးတစ်ခုပေါ်လာပါသည်ယခုကျွန်တော်မှာငါပြောသားမိနှစ်ခုရှိတယ်ပေါ့အမေကြီးရွက်ကစက်ဖတခုံများလွတ်သွား၍စိတ်အေးရတော့လဲယခုသူ့သားငယ်အတွက်ကျွန်တော်ကာဝယ်ရပြန်ပါသည်အเจ้าမှာချက်သည်ငါပြောရွက်ကိုအလွန်ချက်၏ငါပြောသေးို့လေအကြက်ဤနေရာ၌တင်မောနေငါပြောစင်ကျင်ဘက်ပြီတီကျတို့သည်တင်မောရွက်ကိုလည်းမစိတ်တင်မောသည်ို့လည်းမစားကြည်တိုက်ချက်ဖတကောင်ကိုတင်မောပင်မှာကျိုးဖြစ်ချီထားပါထိုကျက်သည်အလိုလိုနေရင်ဟိုက်ထိုးမောလာပေးလိမ့်မည်လို့ပြီးမိတ်ဆွေသည်ကျက်ရရင်တကောင်ကိုချက်မိ၍တော်တော်နဲ့မနူဖြစ်နေအံ့တင်မောသည်စိတ်တစ်စိတ်လောက်သာထဲလိုက်ပါမကြမီနူးသွားလက်တန်းထို့ပြင်ကြက်ဤဝန်းတို့စီသည်တင်မောရွက်ဖြစ်၏ကျွန်တော်ဤကြံများဝမ်းချုပ်တော်သို့မဟုတ်တိုက်ပြီးနောက်တနည်းဝမ်းနှုတ်ရာတွင်တင်မောရွက်မနူးမရင်လက်လေးတစ်လောက်ကိုစားနေငယ်နဲ့လုံချီ၍ခွန့်လိုက်ခြင်းဖြစ်၏ဟောသူတို့ကြောင့်ပြောလို့ဆုံးပဲကျွန်တော်ဝိညာဉ်များကျွန်တော်စီချီတက်လာကြပြီကျက်တို့သည်သူတို့ဟာအစာကျွေးလေးရှိသူကိုသူတို့စားတိုင်းတောင်းတကြသည်မိုးကထင်းထင်းလေးမိဖြစ်၍သူတို့အတွက်တသက်ဝဲထသောကြက်စံပလုံးကိုကင်ကောင်မြေပေါ်သို့ဖြန့်ကျဲချလိုက်ရလေသည်ကြံများကိုဒီလိုပဲကြွေးသည်ဤသူတို့ကိုစိရနာနှင့်ခွက်ထဲထဲ့ကြွေးတော်လဲအောက်ပြန်ကြအောင်ရက်ပြစ်ချလိုက်သည်သာထို့သောကြက်စာကြွေးသောခါ၌ကျွန်ုပ်ဧည့်သည်ကလေးများလည်းရောက်လာကြသည်သာသူတို့သည်စာကလေးများသည်မနံမိုးလင်းကလေးကအိမ်ရှိပိန်းနေပင်ပေါ်မှတကြည်ကြည်မိကစောင့်မျှော်နေကြသူများသည်စားကြစားကြတင်းတို့အစာဝါးလင်းစားသလိုငါလည်းအစဉ်တစ်ဖြစ်စားရပါသည်တည်းကျွန်တော်ဒီယနေ့နစ်စန်းတရနေ့မှုအထူးသဖြင့်လောက်ရံတွေစိတ်ကူထားပါသည်မနက်ပိုင်းမှာခရိုင်နေတဲ့စားများများထွက်အောင်ရှင်းပြီးနောက်ပြီး
အရက်ကောင်းကောင်းတက်မီအစာကောင်းကောင်းစားမီအချားနေများထက်ပတ်စံပိုးရီသုံးမီများသောသူတို့ကနှစ်စန်းတည်းနေမှာပတ်စံမထွက်စေရောက်တက်နေသလောက်ချိုးချင်ရမီနို့မို့လင်တနည်းလုံးပဲအကုန်ကြများသွားတတ်သည်ဤတိုင်းမှန်လင်ဖြင့်မှန်စမ်းပါသည်အကုန်ကြများတယ်ဆိုတာကုံစရာရှိလို့ကုံတာပဲကျွန်တော်တဘောကတော့ကုံစရာမရှိမှဟုသာပူသည်ကုံစရာရှိပြီကုံရသည်ကပျော်စရာကောင်းလာပါပြီပတ်စံကိုလူတစ်ထပ်ပူအောင်ရှာဖွေသိမ့်စီ၍စည်းဘွားနင်းကန်စုသူကိုလောကီရန်သူဟု၍ကျွန်တော်မြည်၏ကျွန်တော်တိုင်းပြည်မှာစေသာပေါ်များခြင်းသည်ပတ်စံစုသူများကြောင့်ဖြစ်၏ငါဒီနေ့ငွေသောင်းစုလိုက်မိခြင်းသည်အခြားတနေရာမှာငွေသောင်းလျှော့သွားပြီဆိုသည်ကိုသတိပြုသင့်၏ကျွန်တော်သည်ငွေချမ်းသာသူမဖြစ်လို့လူချမ်းသာသူသာဖြစ်ခြင်း၏စီးပွားရေးမတောင့်တင်းခြင်းနေပါစီမရှိမရှားအဝင်ထွက်ညတရုံလောက်တော်ပါပြီဤတွင်ကျွန်တော်ဤနှစ်စမ်းမတန်းတခန့်ရဲ့တော်ရာဆွေတတဝါတို့ဤတန်တရား1968ခုနှစ်စပေဗိမာန်စုရစာအုပ်မှ